မင်္ဂလာပါခင်ဗျာဂျပ်ကနေပြန်လည်ကြိုဆိုပါရစေအခုအကြောင်းအရာကနည်းနည်းတော့ကျမ်းပါမယ်ခင်ဗျာကိုနေတဲ့မြို့မှာနေ့တိုင်းလူသက်မှုဖြစ်နေမယ်မရိမှုဆိုတာလည်းများမှာများမူရဲ့ရှားစာတွေကလည်းတောင်းကျမ်းနေမယ်ဆိုရင်ဘလို့လုပ်ကြမလဲဒီထက်ပိုဆိုတာကငွေကြေးချမ်းသာလာလို့ရှိရင်ပြန်မေးဆွဲငွေညှစ်တဲ့အမှုတွေကလည်းတော်တော်များမယ်မူရဲ့စေဝါနဲ့လူငယ်ခွဲမရအောင်ဖြစ်နေတဲ့မြို့ကိုခမားသာပြုပြင်ပြောင်းလဲခွင့်ရမယ်ဆိုဘယ်ကစမလဲကျော်တဲ့အရန်တောင်းချမ်းနေရင်ခက်ချက်ချမ်းကြောင်တကောင်တော့လိုမယ်မဟုတ်ပါလားဒီလိုဗန်မန်ရုပ်ရှင်ကားတွေကဂေါ်ဒန်မျိုးကြီးလိုယူရွှင်းနေတဲ့ဖိလစ်ပိုင်နိုင်ငံဒါဗောင်းမျိုးကြီးကိုဝန်ကင်တွေ့တဲ့တူတယောက်အကြောင်းကိုတင်ဆက်ပေးချင်ပါတယ်အခုတော့သူဟာဖိလစ်ပိုင်နိုင်ငံရဲ့အမြင့်ဆုံးရာထူးကိုရယူထားသူလည်းဖြစ်ပါတယ်သူကတော့လက်ရှိဖိလစ်ပိုင်နိုင်ငံရဲ့သမ္မတရော်ဒရီဂိုဒူတာတေးပဲဖြစ်ပါတယ်ကဲအစင်းနှစ်ဖြင့်စလိုက်ကြရအောင် Until the last pusher and the lastDrug Lord ကျောင်းနိုင်ငံကိုဖျက်ဆီးဖို့ကြံရင်တော့အဲ့လူကိုတပ်ပစ်မှလို့အဂျာစီယာသတင်းတော်တယောက်နဲ့အင်တာဗျူးမှာသူကခက်ကြမ်းကြမ်းပြောလိုက်ပါတယ်ခမားသမီးကိုမရင်းချင်းတဲ့ကောင်ကိုဒီတိုင်းထားမလားခမားဒီတိုင်းနေမှာမဟုတ်ပါဘူးကျွန်တော်ကတော့အဲ့လိုကောင်ကိုတနက်ဆွဲပြီးသွားပစ်တက်လိုက်မှာပါပဲလူခွေရဲ့လှူရှားသူတွေကဒူနာသေးရဲ့လှုပ်ရွက်တွေအပေါ်ပြစ်ဒဏ်ဝေဖန်နေကြပါတယ်ရာဇဝတ်သားတယောက်ဟာတရားရုံးရဲ့ကာကွယ်မှုကိုခံယူထိုက်တယ်လို့သူတို့ကယူဆကြတာပါဒူတာဒီကတော့ခက်ပြက်ပြက်ပါပဲဖိလစ်ပိုင်နိုင်ငံမှာမူရင်စေဝါဟာရာဇဝဲမှုဖြစ်ရတာတွေရဲ့အဓိကအကြောင်းရင်းလို့သူကမြင်ပါတယ်ဒီတော့ဒါဗောင်းမျိုးတော်ဝင်ဘဝကလေးကဒီမူရင်စေဝါပြဿနာကိုခက်ကြမ်းကြမ်းကင်တွယ်ခဲ့ပါတယ် I really don't give သူမျိုးတော်ဝင်အဖြစ်ထမ်းဆောင်ခဲ့တဲ့1988ကနေ2015ခုနှစ်အတွင်းရာဇဝဲကောင်1400ကျော်အသက်ခံခဲ့ရပါတယ်ဒီလက်ချက်ဟာဒါဗောင်းလက်မယွန်းဘဂဝတ်သားများရဲ့လက်ချက်ပဲဖြစ်ပါတယ်။မူရဲ့စေဝါနဲ့ပတ်သက်နေပြီးဒါမှမဟုတ်ရာဇဝဲမှုတစ်ခုခုကိုကျူးလွန်ပြီးဆိုရင်တော့တရဏဂုံတည်ထားဖို့ဒါစဉ်းစားထားပြီးတော့ဒီလိုခက်ကြက်ကြက်လေးကင်တွယ်လိုက်တော့အရင်ကရာဇဝဲမှုထူပြောတဲ့ဒါဗောင်းမျိုးဟာရာဇဝဲမှုတွေကျသွားခဲ့ပါတယ်။စီးပွားရေးလည်းတိုးတက်လာခဲ့ပါတယ်။ဒါပေမဲ့လည်းခက်ကြက်ကြက်ကင်တွယ်တဲ့ဘယ်အကြောင်းအရာမှမဆိုစီးလို့ဝါလို့တော့ဖြစ်တတ်ပါတယ်။အချို့ကရာဇဝဲမှုမကျူးလွန်ပေမဲ့ပုံကိုယ်ရေးမကျဉ်းတတ်လို့တတ်ခံရတာမျိုးလူမားတက်တာမျိုးတွေဖြစ်လာပါတယ်ဒီအပေါ်ကိုလူခွင့်ရဲ့သမားတွေကအော်ပင်မဲ့ဒူတာတေးကဂယုမဆိုင်ပါဘူးသူ့ခေါင်းထဲမှာတော့သူ့ကိုရွေးချယ်ထားတဲ့လူတို့အတွက်ပဲရှိပါတယ်အဲ့ဒီတုန်းကသမရတွေရဲ့ရုပ်ပုံတော်မျိုးရဲ့နေရာတိုင်းမှာချိတ်ဆွဲမခံရပါဘူးသူ့ရဲ့ပုံကတော့ဒါပေါင်းမျိုးနေရာအနှံ့ပြားမှာချိတ်ဆွဲထားကြပါတယ်အချို့ယုံထာနာတွေဆိုရင်သမရပုံမှန်ပေါင်းထက်သူ့ပုံမှန်ပေါင်းကပိုကြီးပြီးပိုတောင်ခမ်းနားနေပါသေးတယ်ဒူတာတေးမျိုးတော်ဝင်မလုံခင်ကဒါပေါင်းမျိုးရဲ့အခြေအနေကအခုလိုရှိပါတယ် Thailand Thailand another 32 every day then maybe we could reduce the ကဘာပေါ်မှာလူသက်မှုအများဆုံးမျိုးဖြစ်ပါတယ်မရေမှုကဒုတိယလိုက်ပါတယ်မျိုးရဲ့အခြေအနေကလည်းတော်တော်လေးညစ်ပတ်ရှုပ်ထွေးခဲ့ပါတယ်အခုတော့ဒီမျိုးဟာသူ့ကြိုးစားအားထုတ်မှုကြောင့်ကဘာအလုံးကြုံဆုံးမျိုးအဖြစ်နဝမမြောက်စင်ရင်ဝင်ခဲ့ပါတယ်သူသမရအဖြစ်မဲဆွယ်တုန်းကဆိုရင်အခြားနိုင်ငံရေးသမားတွေနဲ့မတူပါဘူးမေကွန်းတွေကကြမ်းတယ်ပြက်သားတယ်ဝေးဝိုက်လုံးမနေဘူးမူရင်ရာစာတွေအကျင့်ပြတ်ခြာစားနေတွေကိုကျွန်တော်စစ်ကြင်ညာတယ်အဲ့ဒီလူတွေကိုအကုန်တပ်ပစ်မယ်လို့ဖိလစ်ပိုင်လူထုကိုဂရိပေးခဲ့ပါတယ်တမရဖြစ်လာတော့သူဂရိတိုင်းဒီကိစ္စကြက်ကြက်တန်းတန်းကင်တွယ်ပါတယ်သူတမရဖြစ်လာပြီးဆယ်ရက်အတွင်းမူရင်စေးသုံးသူတပေါင်းကျော်လာဖမ်းခံပါတယ်မူရင်စေဝါစစ်ပွဲကိုလည်းဆင်နွှဲတယ်ဒီစပွဲအတွင်းမှာမူရင်စေးရောင်းဝယ်ဖောက်ကားသူတွေရောတုံးဆွဲသူတွေပါအများပြအသက်ခံရပါတယ်။အရင်အာနာရှင်မာကော့စ်ထက်တောင်သူ့လက်ထက်မှာလူတွေအသက်ခံရပါတယ်။အချို့ကမူရင်စေးဝါးနဲ့တကယ်ဆက်နွယ်နေလို့အသက်ခံရတာမှန်ပေမဲ့အချို့ကတော့လူမှားအသက်ခံရတာပါ။နောက်ပြီးလူချမ်းသာတွေထက်လူစင်ရဲတွေပိုအသက်ခံကြရပါတယ်။ဒီကိစ္စအပေါ်နိုင်ငံတကာကလူခွင့်ရေလှုပ်ရှားသူတွေအတွက်ထောက်ပြစရာဖြစ်လာပါတယ်။ကျုံမဲဆွယ်တုန်းကကျုံနိုင်ငံနဲ့လူမျိုးကိုပဲဘာလို့ပေးမယ်လို့ဂရိပေးခဲ့တာ။သူတို့ကိုဘာတစ်ခုမှဂရီပေးခဲ့တာမရှိဘူးလို့ခက်ပြက်ပြက်တုံ့ပြန်ပါတယ် I will never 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 again papaya ako naman ipon ng armas tapos gawin mo hindi naman mangyayari government must have access မူရင်စေဝါတိုက်ဖြတ်ရေးနဲ့ပတ်သက်ပြီးစည်ရင်းဝင်နေတဲ့အစိုးရအရာရှိတွေစစ်ကောင်းဆောင်အချို့ကိုလည်းသူတတ်ညာမနေပါဘူးဒီမူရင်ယောဂသည်တွေဖြစ်တဲ့မျိုးတော်ဝင်တွေမျိုးတော်အုပ်ချုပ်ရင်မှုတွေကိုညှာစရာမလိုဘူးရှင်းပြရမယ်လို့သူ့မိကုံးထဲမှာထည့်ပြောပါတယ်သူပြောတဲ့အတိုင်းတကယ်လုပ်ခဲ့ပါတယ်မျိုးတော်ဝင်တွေဖြစ်ကြတဲ့ Rolando Espinora Ansudin Dimauson Antonio Hanlili နဲ့
ရီနိုဒိုပါရိုဂျီနောက်တို့ဟာမူရင်းစေဝါကြောင့်အသက်ခံခဲ့ကြရတာဟာထင်ရှားပါတယ်။နောက်ပြီးဒူရာဒီဟာအကျင့်ပြတ်ခြားစားမှုကိုအလွန်ယွံရှာသူတစ်ယောက်ဖြစ်ပါတယ်။သူအာနာယာပြီးလာပိုင်းမှာပဲအရင်အာနာရှင်တစ်ယောက်ဖြစ်တဲ့မာကိုစ်ရဲ့ရုပ်အလောင်းကိုအာဇာနီဘိမှန်ကနေပြန်လည်တူးဖော်စေခဲ့ပါတယ်။ဖလပိုင်လူမျိုးတွေကိုစင်းရဲသွင်းနှက်အောင်မျက်ရည်နဲ့မျက်ခွက်ဖြစ်အောင်လုပ်ခဲ့တဲ့ဒီအာနာရှင်နဲ့ဒီဗိမာန်မတန်ဘူးလို့သူကယူဆလို့ပါခစ်ဆက်ဆက်အချင်းပြတ်ခြားစားမှုဟာဖလပိုင်ပြည်သူတွေအတွက်စိုးမွေတစ်ခုဆိုတာသူသိပါတယ်ဒါကြောင့်ခက်ပြက်ပြက်ပါပဲအချင်းပြတ်ခြားစားတဲ့သူမှန်တယ်များသူရှင်းပြမယ်လို့စစ်ကြင်ကြပါတယ်သူပြောတဲ့အတိုင်းလုပ်ပါတယ်လူဝင်မှုကြီးကြပ်ရေးအရာရှိနှစ်ဦးဖြစ်သူသူတငယ်ချင်းတွေကိုလည်းအချင်းပြတ်ခြားစားမှုနဲ့ယာတူးကနေထုတ်ပြစ်ပါတယ်2019ခုနှစ်ကလည်းသူ့ကို Rolex နိုင်နဲ့လက်လာထိုးသူကိုအပြင်းထန်တတိပေးခဲ့တာတွေလည်းရှိပါတယ်အကျင့်ပြတ်ခြားစားမှုကိုမူညစ်စေဝါနှိမ်နှင်းရေးလို့ပဲလုပ်မယ်လို့သူကကြေငြာပါတယ်သူ့ကိုလည်းဒီကိစ္စအပေါ်အချိန်မရွေးစစ်ဆေးနိုင်တယ်လို့ပြောပါတယ်သူတုံးဆွဲခဲ့တဲ့ပြည်သူဘန်နာငွေတွေပေါ်ပြန်လဲစစ်ဆေးတဲ့အခါမှာလည်းသူပြောတဲ့အတိုင်းအသုံးပြုထားတာကြီးပါဖလပိုင်သမ္မတဒူတာဒေးဟာအမေရိကန်သမ္မတဟောင်းအိုဘားမားကိုရောပုံရဟန်းမင်းကြီးအပါအဝင်ကမ္ဘာနိုင်ငံခေါင်းဆောင်တွေကိုလည်းသူစိတ်ထဲရှိသလိုဆဲကျင်ဆဲတယ်ပြောချင်တာပြောတတ်တဲ့အကျင့်ရှိပါတယ်ဒါကြောင့်သူ့ကိုချင်တဲ့ကမ္ဘာခေါင်းဆောင်တွေတော်တော်များများရှိပါတယ်ဒါပေမဲ့လည်းသူပြောခဲ့တဲ့အတိုင်းပါပဲသူဟာဖိလစ်ပိုင်ပြည်သူတွေကိုဂရီပေးထားတဲ့အတိုင်းတာဝန်ကျေဖို့ဒါလို့မယ်သူ့ကိုလာမထိနဲ့ထိရင်မီးပွင့်သွားမယ်ဆိုသလိုမျိုးပေါ့ကျွတ်တီတောင်းကျမ်းနေတဲ့အိမ်တအိမ်မှာခက်ကြမ်းကြမ်းကြောင်တကောင်ရှိနေသလိုပါပဲသူ့လက်ထက်မှာဖိလစ်ပိုင်နိုင်ငံတွင်းရာဇဝတ်မှုတွေကြာဆင်းလာပြီးအရင်ကထက်နေချင်းစွဲဖြစ်လာတာကတော့အထင်ရှားပဲဖြစ်ပါတယ်ခင်ဗျာ။